ချင်းပြည်နယ်ကံပလန်မြို့နယ်ကျင်တွင်းမြို့ကိုသိမ်းပိုက်နိုင်ဖို့ချင်းတုံလိုင်ယူပူပေါင်းတပ်ဖွဲ့တွေကထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ချင်းအမျိုးသားအဖွဲ့ချုပ် CNO ကထုတ်ပြန်ပါတယ်။ကျင်တွင်းမြို့ကိုသိမ်းပိုက်နိုင်ဖို့ချင်းညီနောင်စစ်ဆင်ရေးအဖြစ်ဖော်ဆောင်နေပြီးစစ်ကောင်စီဘက်ကအင်အားတိုးချဲ့မှုတွေလေကြောင်းပစ်ခတ်မှုတွေလှုပ်ဆောင်နေပေမဲ့လုံးဝနောက်ဆုံးမှာမဟုတ်ဘူးလို့ဆိုပါတယ်။မြို့သိမ်းနိုင်အောင်အရှိန်မြင့်ပြီးဆက်လက်တိုက်ပွဲဝင်သွားမယ်လို့ဧပြီလ23ရက်နေ့ကထုတ်ပြန်ထားတဲ့ CNO ရဲ့ထုတ်ပြန်ချက်ထဲမှာပြောဆိုထားပါတယ်။ကျင်တွင်းမြို့တိုင်းတိုက်ပွဲစစ်စင်ရေးကိုအာရခတပ်တော် AA ကအဆော့ဆအရာရာအကူအညီပေးတယ်လို့ချင်းညီနောင်တွေကပြောပါတယ်။ကျင်တွင်းမြို့တိုင်းတိုက်ပွဲကိုချင်းညီနောင်စစ်စင်ရေးအဖြစ်2024မတ်လ9ရက်နေ့ကစတင်ဖော်ဆောင်ခဲ့ပြီးတိုက်ပွဲတွေဟာဧပြီလ20ရက်နေ့အထိပြင်းထန်စွာဆက်လက်ဖြစ်ပွားနေတယ်လို့ CNO ကဆိုပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီဘက်ကတအင်အားဖြစ်တင်းတာတွေလေကြောင်းကနေဘုံကျဲတိုက်ခိုက်တာတွေလှုပ်ဆောင်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ဒါအပြင်စစ်ကောင်စီရဲ့ဘုံကျဲတိုက်ခိုက်မှုကြောင့်စာတင်ကျောင်းတွေနဲ့အရက်တားနေအိမ်တွေပျက်စီးခဲ့တယ်လို့အရက်တားပြည်သူထိခိုက်မှုတွေလည်းရှိတယ်လို့ဆိုပါတယ်။ကျင်တွင်းမြို့ကိုပြီးခဲ့တဲ့နှစ်ဒီဇင်ဘာလတာတရာဘက်ကနေ CDF ပူပေါင်းတပ်နဲ့ PDF တပ်တွေကတိုက်ပွဲစတင်ဖော်ဆောင်ခဲ့ပေမဲ့စခန်းရခိုင်နီးမှာစစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှုနဲ့အတူတပ်အင်အားဖြစ်တင်းမှုတွေလှုပ်လာတဲ့အတွက်အနေငယ်နောက်ဆုတ်ပေးခဲ့ရတယ်လို့ CNO ကပြောပါတယ်။